ဒီနေ့ကတော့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 
ထာဝရဝင်းစိန်ရွှေဆိုင်ရဲ့65နှစ်ပြည့်သိန်း6500ကန်ဆန်းမဲပွဲကြီးမှာကားကန်ဆန်းမဲပေါက်ခဲ့ပြီးမြေအမှန်တကယ်မရရှိခဲ့တာကြောင့်ဝင်းစိန်ရွှေဆိုင်နဲ့ပြဿနာဖြစ်ခဲ့သူဖြစ်ပါတယ်ထာဝရဝင်းစိန်ရွှေဆိုင်ရဲ့65နှစ်ပြည့်အထည်ရမန်ကန်ဆန်းမဲပွဲကြီးမှာကားကန်တူရှင်မတ်တတမဟာစင်မြင့်ပေါ်မှာမဲပေါက်ပါတယ်လို့ကြေညာခံခဲ့ရပြီးအမှန်တကယ်သွားရောက်ထုတ်ယူချိန်မှာတော့ပယ်မဲဖြစ်သွားတယ်ဟုဆိုကာညင်းပယ်ခြင်းခံခဲ့ရတာဖြစ်ပါတယ်မတ်တတမအနေနဲ့အဆိုပါကိစ္စကိုမကြေနပ်တာကြောင့်လူမှုကွန်ရက်ပေါ်ကနေတဆင့်ဖြည့်ရှင်းလာခဲ့တာဖြစ်ပြီးဝင်းစိန်ကိုအားပေးခဲ့ကြတဲ့သူတော်တော်များများကတော့မတ်တတမဘက်ကနေရက်တီပေးခဲ့ကြတာဖြစ်ပါတယ်ဒါပေမဲ့နောက်ဆုံးမှာတော့ထာဝရဝင်းစိန်ရွှေဆိုင်ရဲ့ညှိနှိုင်းမှုအရာမတ်တတမကလက်ခံခဲ့တာဖြစ်ပြီးနှစ်ဦးသဘောတူကြေညာမှုရရှိခဲ့တာလည်းဖြစ်ပါတယ်။ဝင်းစိန်ရွှေဆိုင်ဘက်မှာမတ်တတမရဲ့နှစ်နာခဲ့မှုအပေါ်ငွေအမောင့်တစ်ခုနဲ့နှစ်ဦးသဘောတူညှိနှိုင်းပေးခဲ့တာဖြစ်ပြီးအရာအားလုံးအဆင်ပြေသွားခဲ့တာလည်းဖြစ်ပါတယ်။ဝင်းစိန်ရွှေဆိုင်ရန်နေနဲ့ပယ်မဲဖြစ်သွားတဲ့အတွက်ကြောင့်မတ်တတမာကိုကားပေးလို့မရပေမဲ့ကျန်ရှိနေတဲ့ကားတစ်စီးကိုမဲနိုင်ပြီးရွေးချယ်သွားမှာဖြစ်တယ်လို့ကြေညာခဲ့ကဒီကနေ့မှာတော့အဆိုပါကန်ဆန်းမဲပွဲကြီးမှာမဲဖောက်ပေးဖို့ကျန်ရှိနေခဲ့တဲ့မဲကြီး9ဆူအပါအဝင်ကားကန်ထူရှင်ကိုရွေးချယ်ပွဲကျင်းပခဲ့တာဖြစ်ပါတယ်။နောက်ဆုံးကျန်ရှိနေတဲ့ကားကန်ထူရှင်ကိုတော့မတ်တတမာကိုယ်တိုင်မဲဖောက်ပေးရမှာဖြစ်ပြီးအဆိုပါပွဲအတွက်မတ်တတမာကတက်ရောက်လာခဲ့တာလည်းဖြစ်ပါတယ်။နောက်သဘောတူညီနိုင်မှုတွေနဲ့အဆင်ပြေသွားကြတယ်။မတ်တတမာနဲ့ဝင်းစိန်တို့ရဲ့အတွက်အားလုံးကလည်းဝမ်းသာကြေကြရတာဖြစ်ပြီးအခုဆိုရင်တော့နောက်ထပ်ကားကန်ဆန်းမဲပေါက်သူတအူးကတော့ပေါ်ထွက်လာတော့မှာပဲဖြစ်ပါတယ်။မတက်ရက်ပြီးတော့နှုတ်ဆက်ပေးပါအောင်နော်။